တနင်္လာတိုင်းဒေသကြီးတဝဲရှေတောနယ်တိုက်ပွဲတွင်လူသားတိုင်းကအဖြစ်ဖမ်းဆီးထားတဲ့ဒေသခံတွေကိုစစ်ကောင်စီတပ်ကရိုက်နှက်ညှဉ်းပန်းနှိပ်စက်ပြီးစစ်ဆေးတာတွေလှုပ်ဆောင်နေတယ်လို့ပြန်လည်လွတ်မြောက်သူတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတလင်တိုင်းကိုပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာ6ရက်နေ့ကတဝဲရှေတောနယ်ဘဝပင်ကျေးရွာအနီးနှစ်ဖက်တိုက်ပွဲမှာထိခိုက်ကြဆုံးတာတွေရှိခဲ့တဲ့စစ်ကောင်စီတပ်ဟာအမျိုးသမီးနဲ့ကလေးတငယ်တွေအပါအဝင်ဒေသခံ130ကျော်ကိုကျေးရွာဖုန်ကြီးကျောင်းအတွင်းလူသားတိုင်းကအဖြစ်ဖမ်းဆီးထားတာဖြစ်ပါတယ်။စစ်ကောင်စီတပ်ဟာဖမ်းဆီးထားတဲ့ဒေသခံတွေထဲကလူငယ်တွေနဲ့တက်လက်ပိုင်းမျိုးသားတွေကိုလက်ပြန်ကျိုးတုပ်ပြီးစစ်ဖက်နှက်တွေနဲ့ကန်တာထိုးကြိတ်တာတနက်တင်နဲ့ထူထောင်တာကျိုးတွေနဲ့ရိုက်နဲ့ညှဉ်းပန်းနှိပ်စက်တာတွေလှုပ်ဆောင်နေတာပါသူတို့မတင်ကားတဲ့သူတွေကိုရိုက်နဲ့စစ်ဆေးတယ် PDF စခန်းတွေပမာရှိလဲ PDF အဖွဲ့ဝင်တွေကဘသူတွေလဲအဲ့ဒါမျိုးတွေမေးပြီးတော့ရိုက်တာထွက်ပြေးလွတ်မြောက်လာတဲ့သူတွေရဲ့ပြောပြချက်အရဆိုအဲ့လိုရိုက်နဲ့စစ်ဆေးခံရသူတော်တော်များတယ်လို့တဝဲအခြေတော်နဲ့ PDF အဖွဲ့တာဝန်ရှိသူတို့ကပြောပါတယ်ဒါပြင်စစ်ကောင်စီတပ်ဟာသူတို့စားတောက်ဖို့အတွက်ကျွာထဲကနေအိမ်တွေကိုဝင်ရောက်မှွေနှောက်ရှာဖွေပြီးရရှိလာတဲ့စားတောက်စရာတွေကိုဖမ်းဆီးထားတဲ့ဒေသခံတွေကိုချက်ပြုတ်ခိုင်းပြီးစားတောက်နေတယ်လို့ဖမ်းဆီးထားတဲ့သူတွေကိုလည်းလက်ရှိအချိန်ထိပြန်မလွှတ်သေးဘူးလို့ဆိုပါတယ်။လက်ရှိမှာတော့ဘဝပင်ကျွာဖုန်ကြီးကျောင်းအတွင်းဝင်ရောက်တပ်ဆွဲထားတဲ့စစ်ကောင်စီတပ်တွေဟာတဝဲဘက်ကိုပြန်လည်ထွက်ခွာဖို့စစ်ကူဆောင်ဆိုင်နေပြီးပြန်လည်ထွက်ခွာချိန်မှာဖမ်းဆီးထားတဲ့ဒေသခံတွေကိုလူသားတိုင်းကအဖြစ်အသုံးပြုသွားဖို့ရှိနေတာဖြစ်ပါတယ်။ဘဝပင်ကျွာတိုက်ပွဲမှာစစ်ကောင်စီဘက်က9ဦးထပ်မင်းတေဆုံးထားပြီးဒေသကာကွယ်ရေးတပ်အဖွဲ့တွေဘက်ကထိခိုက်တာမရှိဘူးလို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကထုတ်ပြန်ထားပါတယ်